I know you're recognizing graduates next week, but we had 2 graduate from high school yesterday? Yeah. And where are they? Congratulations! I'll have to come and do something next week, but I'm very happy for you guys. That's a great thing. Over the next several months, I'm going to be talking, since I am here each first Sunday, I'm going to be talking about worry. Does anybody worry about anything? Our scripture passage for today is Philippians chapter 4, verses 6 and 7. Philippians chapter 4, 6 and 7. Halam tamu di kumlu kumsami lam skuta akupin na tombana te skot kundon le nante a pime pime greg sanko shinama shloi che chang na yong tha gro bai greg sana mui go nante a ni sinte nante a mang pe kristu yesu tha bo sin na. A man said to his friend, "I'm in real trouble. I have a mountain of credit card debt. I lost my job, my car was repossessed, my house is in foreclosure, but I'm not worried at all." His friend said, "Well, how can that be that you don't worry?" And he said, "Well, I've hired a professional worrier. He does all my worrying for me." He said, "That's fantastic. How much does a professional worrier cost a year?" And he said, $50,000 a year. And his friend said, "Man, that's expensive. Where are you going to get that kind of money?" The man said, "I don't know, but that's for him to worry about." So how many people here today would like to learn how to worry more? Nobody? How many of you think your life would be improved if you learned to worry more? No, probably not. Well, whether you know worry as an occasional visitor, or whether worry is a constant companion, or if you're mildly uncomfortable or intensely pained by worry, all of us, or if it immobilizes you, all of us want to worry less, don't we? Except for those few people who seem to be happy when they're miserable. Now the good news is you can learn to worry less. God has given us an antidote to worry. It may surprise you to learn that God has a lot to say about worrying.
We know that the Bible is full of cosmic events like the creation of the earth, and like heaven and hell, and the rise and fall of kingdoms, and the death and resurrection of Jesus. But he also considers it very important to give us some help in some very common human emotions. ဆိုတော့ဘုရားတည်ပေးထားတဲ့သူရဲ့ဒီစောက်ထဲမှာပေါ့နော်ကဘာကြီးဖန်ဆင်းထားတဲ့အရာတွေအများကြီးရှိတယ်ဘုရားကဘာကြီးရဲ့ဖန်ဆင်းမှုရဲ့ကောင်းကင်နဲ့ငရေဖန်ဆင်းတဲ့အရာတွေနောက်ဆုံးခရစ်တော်ရဲ့တည်ဆုံးခြင်းနဲ့ပြန်လဲခြင်းနဲ့ထဲမှာဖြစ်ကြတယ်အားလုံးရှိတာနဲ့အတူဘုရားကကျွန်တော်ဘာဖြစ်ခိုင်းနေခြင်းလဲဆိုအခုညီပါပေးလဲဆိုကျွန်တော်ရဲ့လူသားတွေရဲ့ခံစားမှု emotion ဇုံတရားတွေတူအရေးကြီးတဲ့အကြောင်းကိုသူကထောက်ပြပါတယ် And the reason that God cares about our emotions is because He's a real God. He's just not a God out there someplace, but He's right here with us. ဘာကြောင့်ဘုရားကကျွန်တော်တို့ရဲ့ emotion ကိုစိတ်လှုပ်ရှားမှုကိုတကယ်ပဲဂရုစိုက်တယ်လေကျွန်တော်တို့လူလားတဲ့ဆိုသူဟာတဏှာမှာအိုးမှာရောက်နေတဲ့ဘုရားမဟုတ်ကျွန်တော်တို့ရှိဒီမှာရှိတယ်ကျွန်တော်တို့ရှိတယ်ဘုရား Now, one thing I'm not going to tell you this morning is that there's nothing to worry about. Because truth is, there are a lot of things to worry about. ဒီနေ့မနေ့ကျွန်တော်မိတ်ဆွေတို့မပြောဘူးဆိုတဲ့အရာတခုဟာဆိုရင်လည်းဘာလဲဆိုရင်ဘာမှမစိုးရိမ်နဲ့ဆိုတဲ့စကားလုံးကိုကျွန်တော်ပြောတော့ပါအမှန်တကယ်ဆိုတကယ်လက်တွေ့ကတော့အရာရာပါစိုးရိမ်စရာကြီးပါပဲ And one of the big reasons is life is hard. It's not, life isn't easy, and nobody is exempt from a hard life. ဘဝဆိုတာစံတမ်းပါတယ်ဘာမှလွယ်ကူရလို့ရှိတယ်အဲ့ဒီစံတမ်းမှုကလူတိုင်းမှာဖြစ်တယ်လူမှချွေးချွေးလို့ရှိတယ် Now you might say, Pastor Jeff, I know that already. I know life is hard. But isn't it amazing how we seem to try to avoid it by pretending, or by putting on blinders, or avoiding the issue, or refusing to acknowledge the possibility that a lot of things can go wrong? ဆိုတော့ကျွန်တော်ပြောတယ်ဘာသာစကြကျွန်တော်တိတာပေါ့ဘဝဆိုခက်ခဲတာပဲလူတိုင်းတိတာပဲဒါပေမဲ့လည်းကျွန်တော်တို့တိတယ်ခက်ခဲမှုတွေရှိတယ်စိုးရိမ်တယ်တဲ့စိုးရိမ်တယ်ဆိုပေမဲ့လည်းတခါကျကျွန်တော်တို့ဗါလဲဆိုတရားကိုစိုးရိမ်နေဆိုတဲ့အရာကိုကျွန်တော်တို့မရင်ဆိုင်ခြင်းပဲနဲ့ကျွန်တော်တို့ကတခါကျရှောင်ဝင်းခြင်းတယ်အမှန်တရားဘက်ကနေပေါ့နော်တခုမာရွလို့မယ်ဆိုတော့ကျွန်တော်တိတယ်ဆိုပေမဲ့လည်းကျွန်တော်တို့ကအဲ့ဒါကိုရင်မဆိုင်ရဲဘူးဘယ်လိုရှောင်ဝင်းမလဲဆိုပြီးတော့မှကျွန်တော်တို့ဟာဖြည့်ရှင်းဖို့နေနေတာပေါ့လေနော်အဲ့ဒီစိုးရိမ်မှုကနေကျွန်တော်ရုံးထွက်ခြင်းနဲ့ You know, in that song that was a big hit 10 or 15 years ago, "Don't worry, be happy," that's not good enough for me. To just say, "Don't worry, be happy," that's pretty hard. ကျွန်တော်တို့ကလူခဲ့တဲ့စနေလောက်မှာတော်တော်ကြီးကြီးပြရတယ်။ဘာမှစိုးရိမ်နေပြောနေပါဆိုတဲ့စကားလုံးပေါ့နော်။ဒါပေမဲ့ကျွန်တော်တို့ကတော့တရားမမှန်ပါဘူး Now, I also want you men, see some of you sitting back there like this. We're really good at this. See, we men, we don't like to talk about stuff, do we? အထူးသဖြင့်ကျွန်တော်တို့မျိုးသားတွေတော့နော်အိမ်ကောင်ရှင်တွေကတိတ်ပြဿနာတွေပါလေများဆိုရင်ကျွန်တော်တိတ်မပြောချင်ဘူး When our wife says, "What's wrong?" a lot of times us men will go, "I don't want to talk about it." ဆိုတော့ကျွန်တော်မျိုးသမီးတွေခါကျကျွန်တော်အရှင်းပြောလိုက်ဘာဖြစ်တာလဲဘယ်လိုလုပ်ချင်တာလဲဆိုပြောလိုက်ကျွန်တော်အာမပြောချင်ဘူးဒီရတဲ့ပတ်သက်ပြီးတော့ပေါ့လေနော်မပြောချင်ဘူးဆိုတာကိုကျွန်တော်ရှောင်ဝေးချင်ရတယ် And we act like if we don't think about it, it won't happen. ဆိုတော့ကျွန်တော်တို့ထင်တယ်ကျွန်တော်ဟာဒါကိုဒီအကြောင်းတရားကိုစဉ်းစားဘူးဆိုရင်ဒါဟာဖြစ်လာမှာမဟုတ်ဘူးပေါ့လေကျွန်တော်စိတ်ထဲမှာ And I bet you it's the same in your culture as in my culture. Men don't go to doctors because if we don't know about it, it won't hurt us. ဆိုတော့ကျွန်တော်တို့ culture မှာလည်းသူတို့ဆရာတို့ရဲ့ culture မှာသူတို့ကကျွန်တော်ယောက်ျားလူသားတွေကများတဲ့ဆရာဝန်ကြီးတွားကြတယ်တွားလိုက်ပြီးပြောလာတယ်မင်းဘာဖြစ်နေညာဖြစ်နေဆိုတော့မတွားချင်ရင်မသိရင်ကျွန်တော်တို့ဘာမှစိတ်ချမ်းသာတယ်ပေါ့လေနော် And many times when I've had a serious problem, and maybe you too, there will always be somebody sitting there saying, "Don't worry, it'll all turn out." တခါလေကျွန်တော်မှကြုံတွေ့ကြတယ်ဒုက္ခတွေကြီးကျယ်ပေါ့နော်ပြဿနာတွေဆိုရင်ဒါပေမဲ့အဲ့ထဲမှာတချို့အပေါင်းအသင်းတွေရှိတယ်မဆိုရင်မှလည်းအရာရာအားလုံးတို့ဖြစ်တော့ကောင်းသွားလိမ့်မယ်ပေါ့နော်ဆိုတော့အပိတ်တဲ့လူချို့လည်းရှိကြပါတယ် Or we become fatalistic and we think, well, you know, whatever's going to happen is going to happen whether I worry about it or not. ဆိုတော့တခါကျရင်ကျွန်တော်ကကံပဲပေါ့နော်ကံကိုအကျိုးပြုပြီးတော့ဘာပဲဖြစ်လာမှာပဲဖြစ်နေပြီးတာပဲပေါ့ဆိုတော့အရာကိုကျွန်တော်လက်ခံတဲ့အပိုင်းရောက်လာကြတယ် So I think it's important for us as Christians for us to have something that will allow us to face reality but not be consumed by anxiety and worry. ဆို
ဆိုတော့ယုံကြည်လူတွေဖြစ်တဲ့အတွက်ကြောင့်မို့ဒီကျွန်တော်ရဲ့စိုးရိမ်မှုပါမှုတွေကိုရင်ဆိုင်နိုင်ဖို့အတွက် reality ဆိုတဲ့အဖြစ်မှန်ကိုကျွန်တော်တီးဖို့လိုပါတယ်ဒီစိုးရိမ်ပြီးတော့ကျွန်တော်ရဲ့အခြေအနေကိုစိုးရိမ်ကြောက်ကြမှုတွေပို့ပြီးမရရှိတိုင်းစီချင်ပါဘူး And the reality is bad things happen to good people, right? ဆိုတော့လူကောင်းတဲ့ဒီပုံမှာလည်းပဲမကောင်းတဲ့အရာတွေဖြစ်တတ်ပါတယ် Well, let me tell you, bad things happen to bad people, and bad things happen to people in between. ဆိုတော့မကောင်းတဲ့အရာကောင်းတဲ့ဒီပုံမှာဖြစ်တာပဲမဟုတ်ဘူးမကောင်းတဲ့ဒီပုံမှာလည်းဖြစ်တယ်အရောက်စီတိုင်းပုံမှာဖြစ်တဲ့အရာဖြစ်ပါတယ် And I live in a real world, and I know you do too. So I want a religion that deals with the real world, and I don't want a religion that says just pretend. I want a faith that can stand up and be helpful regardless of what life throws my way. So we worry because life is hard. ဆိုတော့ကျွန်တော်တို့ဘဝအတန်းတန်းလို့ကျွန်တော်တရားဆိုရင်ဒါပေမဲ့ကျွန်တော်ကတော့ reality ပေါ့နော်ဒီဖြစ်ရအမှန်ကိုပဲကျွန်တော်တက်ချင်တဲ့အတွက်ကြောင့်မို့ကျွန်တော်ယုံကြည်တဲ့အရာဟာလည်းပဲကျွန်တော်ဘာသာတရားကကျွန်တော်ကိုဒါဟန်ဆောင်လိုက်ပါဒါမဖြစ်နိုင်ပါဘူးဆိုတဲ့ဟာမျိုးမပြောဘဲနဲ့ဘယ်တော့ပဲကြမ်းတမ်းမှုတွေဖြစ်လာမယ်ဘဝမှာမတိချာမရမှုတွေဖြစ်လာမယ်အထက်ထက်မှာကျွန်တော်မရက်တည်နိုင်မဲ့ယုံကြည်ခြင်းတစ်ခုကျွန်တော်တို့လိုပါတယ် Well, we worry because life is hard, and secondly, we worry because the future is uncertain. So ဘဝကကြမ်းတမ်းတဲ့အတွက်ကြောင့်မို့တခါလေကျွန်တော်တို့စိုးရိမ်ကြောက်ကြမှုတွေရရှိပါတယ်ဒါနောက်အဲ့ဒါနဲ့စဉ်းစားကြည့်မှဗာလဲဆိုရင်အနာဂတ်ကဘာမှမသိချင်ဘူးအဲ့ဒါကျွန်တော်တို့စိုးရိမ်ပူပန်မိတယ် None of us know what the future holds. We could lose our jobs, we could get sick, we can have accidents, terrorism can happen. Yes. All those things can happen. Life is uncertain. ဆိုတော့ဘဝဆိုတာဘာမှမမြင်ရဘူးအနာဂတ်ဆိုတာအလုပ်ပြုတ်သွားတယ်လည်းပြန်ပြီးခါအဖျားနာတယ်ကျွန်တော်ဖြစ်လာတယ်ပြီး accident ဆိုတာလည်းဖြစ်နိုင်တယ်ပြီးရင်ကျွန်တော်တို့ဘေးပတ်ဝန်းကျင်မှာအနောက်ရှက်မျိုးဆိုလည်းပဲကျွန်တော်မသိသေးပဲနဲ့အများကြီးဖြစ်လာတယ်ပေါ့လေဆိုတော့ကျွန်တော်ရဲ့ဘဝတွေဟာအနာဂတ်ဆိုတာဘာမှမသိချင်ဘူးဘာဖြစ်လာမလဲကျွန်တော်မသိပါဘူး And those are the things we know about. And we can do some preparation for some of those things. But besides the things that we know about, there's all kinds of things we have no clue are going to happen. So အချို့အရာတွေမှာတော့အတိုင်းအတာတစ်ခုတော့ကျွန်တော်တို့ကသိနိုင်တယ်ပေါ့လေနော်ဆိုအဲ့ဒီသိနိုင်တဲ့အတွက်ကြောင့်ကြိုတင်ပြင်ဆင်မှုတွေကျွန်တော်တို့လုပ်လို့ရတယ်ဒါပေမဲ့များတော့အဖြစ်ကျွန်တော်တို့လုံးဝရုပ်ရည်ကြီးဖြစ်လာတဲ့အရာတွေအများကြီးရှိတယ် Do you know what the most common sign of heart disease is? နှလုံးရောဂါရဲ့များတော့အဖြစ်ဖြစ်တတ်တဲ့လက္ခဏာတော့လည်းသိရတယ် The number one sign of heart disease is sudden death. သူရဲ့အများအားဖြစ်နေတဲ့လူတစ်ယောက်ကနှလုံးရောဂါရဲ့ဟာပါရုပ်ရည်တည်သွားတာမျိုးပေါ့လေ You can't prepare for that, can you? အဲ့တော့မိစေပါမှကြိုတင်ပြင်ဆင်လို့မရနိုင်ပါဘူး And you can stockpile food and prepare for the end of the world, but the bottom line is we can't know the future. ဆိုတော့တခါကျရင်ကျွန်တော်ကဘာကြီးပြီးဆုံးတော့မယ်ဆိုတော့အခက်အခဲတွေကြုံတွေ့ကြမှာကြိုတင်ပြီးတော့မှကျွန်တော်အစားအသောက်တွေတိုးတော့မယ်ရင်းတွေတိုးတော့မယ်ဒါပေမဲ့အခြေခံ bottom line အောက်ကအခြေခံပါလဲဆိုရင်အနာဂတ်ဆိုကျွန်တော်ဘာမှမသိဘူးဘယ်နဲ့ပြန်ဆိုကျွန်တော်ဘာမှမသိပါဘူး But we try to tell the future, don't we? But as every doctor will tell you, and in spite of what the psychic hotlines will tell you, no one can predict the future. ဆိုတော့ကျွန်တော်တို့ကရှေ့မှာဘာဖြစ်နေဆိုတာကိုရန်သိချင်ကြတယ်ဆရာဝန်တွေလည်းအတိုင်းအတာတစ်ခုကျွန်တော်ပြောပြမယ်ကျွန်တော်အခြေအနေတွေကိုပြီးရင်ကျွန်တော်ရဲ့ဘေးလက္ခဏာတွေပေါ့နော် psychic စိတ်နဲ့ဟာတွေကျွန်တော်ပြောမယ်ဒါပေမဲ့ဒီလိုမှတေးချာတော့အနာဂတ်ဆိုတာကိုကြိုတင်ပြီးတော့မှအတိအကျမပြောနိုင်ဘူး And people try to gain knowledge to predict the future, right? They try to get smart so that they think they can know what's in the future. But once again, the future is unknown. ဆိုတော့ကျွန်တော်တို့အနာဂတ်ကိုသိချင်တယ်မနေ့ပြန်ဘာဖြစ်မလဲဆိုတဲ့အရာတွေကိုသိချင်တော့ကျွန်တော်တို့ကဒီလောကရဲ့ပညာကိုလေ့လာလိုက်စားမိတယ်ဒါတွေကိုလေ့လာလိုက်စားပြီးဒါတွေကိုသိမယ်ဆိုရင်အနာဂတ်ကိုကျွန်တော်ပြောနိုင်မယ်ဆိုပြီးတော့ကျွန်တော်အထင်ကြီးရှိခဲ့ကြတယ်ကြိုးလဲကြိုးစားကြတယ်ဒါပေမဲ့နောက်ဆုံးမှာတော့ဒါအနာဂတ်ဆိုတာဘာမှရေရပါဘူးမသိချပါဘူးဘယ်တော့လည်းမသိနိုင်ပါဘူး And we don't like that very much. I heard somebody once say that I can deal with the future, but it's the waiting for it that's so hard. ဆိုတော့ကျွန်တော်အများပြောကြတာပေါ့နော်ဆောင်းရတဲ့လောက်ကတိတ်ကုန်မှခက်ခဲတယ်ပေါ့လေကျွန်တော်တို့တကယ်လို့လာကိုယ်ကဒါကိုတိတယ်ဒါကိုတိခဲ့မယ်ဆိုရင်ကျွန်တော်လုပ်လို့ရတာပဲဆိုတော့စင်ချင်းတွေးရကျွန်တော်မရှိခဲ့ပါနဲ့ So since the future is uncertain, we need something that will give us peace in the middle of uncertainty. ဆိုတော့အနာဂတ်ဆိုတာဘာမှမသိချင်ဘူး
ဆိုတဲ့အတွက်ကြောင့်ဒီလိုဘာမှမသိချာမရေရတဲ့အလဲမှာကျွန်တော်တို့ဘယ်လိုနဲ့အသက်ရှင်လဲဆိုတဲ့ညီသက်ချင်းကျွန်တော်တို့လိုအပ်ပါတယ်ကျွန်တော်ပြောပါ Well, the third reason that we worry is because we're not in control. နံပါတ်3ကတော့ဗာလဲဆိုရင်ကျွန်တော်တို့ဟာဘယ်ဟာမှထိန်းချုပ်နိုင်စွာမရှိပါဘူး We like to think we're in charge of our lives, but we really aren't. တခါကျကျွန်တော်ထင်တယ်ကိုယ့်ကိုအားလုံးကငါရတဲ့အောက်ပါပေါ့နော်ငါထိန်းချုပ်နိုင်တဲ့အရာရာလို့ဒါပေမဲ့ဟုတ်ပါဘူး Here's an illustration about how we're really not in control. I heard a long-term study of nearly 4,000 men, and it found that 3 times as many men die from heart attacks on Monday than on Friday. ဆိုတော့ကျွန်တော်လူခဲ့တဲ့စာတမ်းပြုစုမှုတစ်ခုကိုကျွန်တော်ဖတ်မိပါတယ်ဒါကဘာလဲဆိုတော့လူပေါင်း4,000ကိုသူတို့အဲ့ဒီသူတေသနာလုပ်ရပေါ့လေဆိုတော့ဘာအဖြစ်ထွက်တယ်လဲဆိုရင်တနင်္လာနေ့မှာတည်တဲ့လူတွေကတောက်ကြနေ့မှာတည်တဲ့လူတွေထက်3ဆများပါတယ် Now I wonder about that. Maybe so many more die on Monday because they are thinking about the stress of the week ahead, all the work you got to do, bad bosses, your wife complaining to you all week. Maybe that's why more men die on Monday. ဆိုတော့ဘာလို့တနင်္လာနေ့မှာလူဒီလောက်ကြီးတည်ရတယ်ပေါ့နော်တောက်ကြနေ့တည်ရတယ်ဆိုတော့ဘာလို့ဆိုတနင်္လာနေ့အင်္ဂါဘုဒ္ဓကြာတာပြီးဆိုအလုပ်လုပ်ရတော့မယ်ဆိုတော့ဒီအလုပ်ရဲ့စိတ်ဖိစီးမှုတွေဟာသူတို့ကိုတကယ်ပဲ pressure ရပေးတယ်ပေါ့လေဆိုတော့စိတ်ဖိစီးမှုကြောင့်ဒီလူတွေဟာပို့ပြီးတော့မှတည်တာများတယ်ပေါ့ But on Friday, the week's over, you got the weekend coming up, we get to hear Pastor Jeff preach. ဆိုတော့တောက်ကြနေ့ဆိုတော့လူတွေကဘာမှစိတ်ပေါ်ပါသွားပြီလေနော်ဘာမှမရှိတော့ဘူးမနေ့ပြန်ကြောက်စနေနေ့ကိုလေပိတ်သွားပြီပြီးသွားပြီလုံးစရာလည်းမလိုတော့ဘူးဆိုတော့စိတ်ဖိစီးမှုမရှိဘူးကျွန်တော်တို့ကစိတ်ဖိစီးမှုအဓိကပဲကျွန်တော်တို့ပေါ့ Yeah, that's a good thing to look forward to, so we're happy on Friday. But think about today versus the rest of your life. ဆိုတော့ဒီကနေ့ကျွန်တော်ကြုံတွေ့ရတဲ့ဒီကနေ့နဲ့ကျွန်တော်တို့ရဲ့နောက်လာမယ့်ကျွန်တော်ဘဝတစ်ခုလုံးလို့ကျွန်တော်တို့ပြန်ပြီးနှိုင်းယှဉ်ကြည့်အောင် Today has 24 hours, right? 14နိုင်ရှိတယ်ကျွန်တော်တို့ And the next 40 years has 480 months. ဆိုတော့နောက်ထပ်နေ့40ဆိုရင်ကျွန်တော်တို့လပေါင်းဘယ်လောက်ရှိလဲဆိုတော့480လရှိတယ်လပေါင်း480 2,080 weeks, 480အပတ်ပေါင်းပါလေ 14,600 days, 14,600နေပေါင်း 350,400 hours, 3,500ကျော်နာရီချိန်နေပေါင်း 21,024,000 seconds. 20တန်းကျော်ပေါ့လေစက္ကန့်တွေကျွန်တော်ကြုံရမှာပါ And if you tried to think about all the things that could go wrong in those 40 years, in those 21 million minutes, you'd go crazy. တကယ်တော့ကျွန်တော်တို့ကအဲ့ဒီအားလုံးကိုဒါတခါလေစဉ်းစားမိတော့เนาะဘယ်လိုဖြစ်လာမလဲဘာညာစိုးရင်ပူပန်နေလို့ဆိုဒီຢာတွေကကျွန်တော်တို့ကိုယူသွသွားစေနိုင်တယ်ကျွန်တော်တို့ရဲ့စိတ်ကို Have you ever tried to carry all your groceries from your car into the house at one time? မိတ်ဆွေတို့ဈေးရပြန်လာစီအားလုံးပေါ့เนาะစီအားလုံးတခါလေဒီလိုတွေရောဘူးပေါ့လား It's usually a bad idea to do that. တိတ်တော့ကောင်းတဲ့အကြံစီတော့မဟုတ်ဘူးပေါ့လေအဲ့ဒါတော့ I'm lazy. I just want to make one trip. ကျွန်တော်တို့တခုပဲ But Jesus is telling us that we should treat our life like our groceries. ဆိုခရစ်တော်ဘာပြောနေလဲဆိုကျွန်တော် groceries အိတ်လို့ပဲပေါ့နော်တနေ့မှတစ်ခါပဲတည်ဖို့ပေါ့ပုံမှန်တည်ဖို့ပဲတစ်ခါအားလုံးတစ်ခါတည်ဖို့ကျွန်တော် Don't try to carry all those days at one time. အားလုံးတစ်ခါပဲတည်ဖို့ Here's one of my favorite sayings. You can eat all your vegetables, get plenty of exercise, get plenty of sleep, and you know what will happen if you do everything right? You'll die anyway. ကျွန်တော်တိတ်တဲ့စကားလို့ရှိတယ်တိုက်တော့စားကျဲတော့လိခိုင်လို့ကျဲတော့အဲ့ချင်တော့အဲ့ဒါမဲ့ဒီမှာတော့ဒီချာ What we need is something that will allow us to have peace in the middle of events and forces that you and I can't control. ဆိုတော့ကျွန်တော်တို့ဘာလို့ရတယ်လဲအခုလိုကျွန်တော်တို့ဘာမှထိန်းချုပ်လည်းမရဘူးခက်ခဲမှုတွေအများကြီးရှိတဲ့နေရာမှာကျွန်တော်တို့တကယ်တမ်းလိုအပ်တာကကျွန်တော်တို့ရင်းထဲမှာရှိတဲ့ညီသက်ချင်းနဲ့ညီချမ်းချင်းမှာ I have a little story that I collected years ago, and I found it in my file cabinet upstairs. It goes like this. There are 2 days in every week about which you should not worry. 2 days which should be kept free from fear and apprehension.
ဆိုတော့ကျွန်တော်တင်ထားတဲ့ကျွန်တော်ဒီဟိုဒီမှာစာရွက်စာတမ်းတွေပေါ့နော်အဲ့ထဲမှာရှိတယ်လို့ကျွန်တော်ရဲ့စိတ်ထဲမှာလည်းအခုတည်းကရှိနေတယ်ဒါပါလဲဆိုတပတ်မှနေရက်ကတော့ကျွန်တော်လုံးဝမစိုးရိမ်တင်ပါဘူးစိုးရိမ်ကင်းပြီးတော့ကင်းကင်းရှင်းရှင်းနေဖို့နေရက်ရှိတယ် One of those days is yesterday. တရက်ကတော့ပါလဲဆိုရင် With all its mistakes, with all of its cares, with all of its faults, with all of its blunders and all of its aches and pains, yesterday is past forever out of your control. မနေ့တော့ဆိုတဲ့ဟာကမရှိတော့အမားတွေအများကြီးလုပ်ခဲ့ပြီမယ်မေးရတွေလည်းအများကြီးပဲနောက်နောက်တရားလည်းအများကြီးရှိတယ်ဒါပေမဲ့ဒါဟာဒီကနေ့မဟုတ်တော့မနေ့ကပြီးသွားပြီလုပ်ပြီးသွားပြီ All the money in the world cannot bring back yesterday. ဘာသာဘလောက်ရှိမနေ့ပြန်မနေ့ကဆိုတဲ့အရာကိုကျွန်တော်ပြန်ရယူလို့ပြောတော့ You cannot undo a single thing you did yesterday. You can't erase a single word that you said. Yesterday is gone forever. ကျွန်တော်ပြောမိခဲ့တဲ့စကားလုံးတွေကအစကျွန်တော်ပြန်ပြင်လို့မရပါဘူးကျွန်တော်လုပ်ခဲ့တဲ့အရာအစပြန်လုပ်ချင်တယ်ဆိုရင်လည်းမရတော့ပါဘူးဒါလည်းထာဝရပြီးတော့မှာ Well, that's the first day. The second day that you shouldn't worry about is tomorrow. နောက်တစ်ရက်ကပါဆိုမနေ့ပြန်တော့ဘာမှမစိုးရိမ်ပါဘူး With all of its adversities, with all of its burdens, with its promises or poor performance, tomorrow is beyond any of our immediate control. ဆိုတော့မနေ့ပြန်ဆိုတဲ့နေရာမှာဂတိတွေရှိမယ်အခက်ခဲတွေရှိမယ်ဘယ်လိုပဲရှိပါပဲရှိဒါဟာကျွန်တော်တို့ရဲ့ထိန်းချုပ်မှုအောက်မှာရှိတော့ဘူးဒါတော့ကျွန်တော်တို့စိုးရိမ်ကြပါဘူးလို့ Tomorrow the sun will rise in all of its splendor, or it will rise behind a curtain of clouds, but it will rise. So ဘာနဲ့တူလဲဆိုနေထွက်တယ်နဲ့တူပါတယ်ဒီပြန်ကြရင်နေရထွက်မှာလေတခါကြရင်ဟိုနေတာမယ်မတာနိုင်ဘူးဆိုလည်းနေရတော့တိမ်ဖုံးပယ်ပြီးတော့မှတော့နေမတာပဲအချိန်ရှိမယ်ဒါပေမဲ့တေချာတခုတော့နေရထွက်နေတယ် And until the sun rises, you and I don't have any stake in tomorrow. ဆိုတော့နေမထွက်မချင်းတော့ဒီကနေ့ဆိုတဲ့ကျွန်တော်နေတာတယ်မှာပဲနေရတဲ့အတွက်ကြောင့်ဘာမှစိုးရိမ်နေတာမဖြစ်ပါဘူး That only leaves one day for us to think about. ဆိုတော့ဒီနေ့တနေ့ပဲကျွန်တော်စဉ်းစားရအောင်ဒီနေ့တနေ့အတွက်ပဲကျွန်တော် And that day is today. ဒါဒီနေ့ပါပဲကျွန်တော်စဉ်းစား Any person can fight the battle for one day. ဒီနေ့တနေ့ပဲကျွန်တော်ဘာပဲလုပ်ချင်တယ်လဲပေါ့နော်ကျွန်တော်ရင်ဆိုင်ပြဿနာတွေဖြေရှင်းဖို့ဆိုရင်ဒီနေ့တနေ့ပဲ It's when you and I try to carry the horrible realities of yesterday and tomorrow that we break down. ဆိုတော့ကျွန်တော်တို့မနေ့ပြန်ဆိုတဲ့လူခဲတဲ့ဟာကိုနောက်လာတရားတွေလုပ်ခဲ့ပြီးတဲ့အရာတွေခြေခွဲမှုတွေအားလုံးနဲ့မနေ့ပြန်ဆိုတဲ့အရာတွေကိုပေါင်းစည်းလိုက်ရင်ကျွန်တော်မခံနိုင်ပါဘူးဒီအရာတွေဖြစ်တဲ့ကြောင့် You know, it's not the experiences of today that drive people crazy. It's often the remorse or bitterness of something that happened yesterday or the dread of what's going to happen tomorrow. ဆိုဒီနေ့ကျွန်တော်တို့စိတ်အနှောက်အယှက်ဖြစ်စေတယ်ကျွန်တော်တို့တစ်ခါကျရင်တိတ်သုံးနေရစိတ်တွေကိုကျိုးပဲ့စေတဲ့အရာတွေဟာဒီနေ့ကျွန်တော်ဖြစ်နေတဲ့အရာတွေလူထည့်ပြီးတဲ့အရာတွေကျွန်တော်လုပ်ခဲ့တဲ့အရာတွေဟိုကျွန်တော်ပြန်ပြီးတော့မှတောင်းတတယ်ပြန်တွေးပြီးဖြစ်လာတဲ့အရာရဲ့နောက်ပြီးတော့မတေချာမီရာတဲ့အနာဂတ်ကိုကျွန်တော်ပြန်တွေးပြီးတော့မှစိတ်တူတဲ့အရာတွေကပဲကျွန်တော်တို့ကိုအဆိုးဆုံးအရာပို့ပေးတာဖြစ်ပါတယ် We cannot control the future. We cannot control others or their actions. And lack of control causes us to worry. ကျွန်တော်တို့ဘေးရမှာထိချုံလို့မရပါဘူးကျွန်တော်အနီးဝိုင်းလူတွေလည်းကျွန်တော်ထိချုံလို့မရပါဘူးဒီလိုထိချုံလို့မရဘူးဆိုတဲ့စိတ်ဆန္ဒပဲကျွန်တော်တို့ဟိုစိုးရိမ်မှုပို့ပြီးတော့မှဖြစ်စေပါတယ် And that's, I think, why Paul wrote, don't be anxious about anything, but in everything, bring it to God. ဆိုတော့ဖိလိပ္ပိမှာခုနပေါ်ပြောရတယ်ပေါ့နော်အရာရာတိုင်းမှာကျေးဇူးကိုချီးမွမ်းပြီးတော့အသက်ရှင်ပါ Now, while there are a lot of other reasons we worry, let me give you one more. Sometimes we worry because of our affluence, because of all the things that we have. Listen to Ecclesiastes chapter 5, verse 12. It says, "The sleep of the laborer is sweet, but the abundance of a rich man provides him no rest."
So we think that the more we have, the more secure we'll feel. But the opposite is often true. The more we have, the more we worry. ဆိုတော့တခါကျရင်များများရှိကိုဟာရှိတရားရှိကိုဟာချမ်းသာလာမယ်ပြည့်စုံလာမယ်ကျွန်တော်အများကြီးထင်နေပါတယ်ဒါပေမဲ့စကြည့်ဘက်ကလည်းအဲ့အတိုင်းပါလေတော့ရှိလာလေပို့ပြီးတော့မှစိုးရိမ်နေကြောင်းကြတဲ့အဖြစ်ရှိပါတယ်ကျွန်တော်ပြော When I graduated from college, everything I owned fit in the back seat of my car. ဆိုတော့ကျွန်တော်ကြောင်းပြီးသွားတော့ကျွန်တော် college ကြောင်းပြီးသွားတဲ့အချိန်မှာပေါ့နော်ကျွန်တော်မပိုင်ဆိုင်ဘူးဆိုတော့ဘာမှမရှိဘူး truck ကားပေါ်မှာရှိတဲ့အရာလေးပဲကျွန်တော်ပိုင်ဆိုင်ဘူး And I didn't worry about a thing. ကျွန်တော်ဘာမှမစိုးရိမ်ခဲ့ပါဘူး Because everything in the back seat of my car, I could replace it for about $25. အနောက်မှာရှိတဲ့အရာအလုံးရဲ့တန်ဖိုးက25ကျပ်လောက်ရှိပါဘူး But now, I've got 2 locks on every door of my house. ဒီကနေ့ကျွန်တော်အိမ်မှာတော့နှစ်ခုထပ်ထားပါတယ်နှစ်ခုနဲ့အများကြီးတော့ခတ်နေပါ I don't give anybody the code to my garage door opener. ဆိုတော့ garage door အစားပေါ်တော့ခလုတ်လေးဘယ်သူမှမပေးဘူး And I've got closets, attics, and rooms, and full of stuff. ကျွန်တော်အိမ်ကအများကြီးရှိတယ် closet ဝတ်တွေထားတဲ့ဟာတွေ stuff ပစ္စည်းထားရတယ်အများကြီးအဲ့တော့ကျွန်တော်တော့နှစ်ခုထားရဆိုအဲ့ဒါ Last week when my wife and I went on vacation, it took us an hour to turn off the water, because what if the water line breaks while we're gone? Well, you know, it took an hour just to double check everything that needed to be taken care of, because I worry about my stuff. ဆိုတော့ vacation သွားတဲ့ချိန်ကျတော့ချက်ချင်းညီမကြီးမလာဘူးလေဒါကြောင့်သူကစိုးရိမ်သွားတယ်ဘာကြောင့်လဲပေါ့လေနော်ဒီအလုံးပြန်လိုက် check ရတယ် And my guess is that you're like me. The more you have, the more you worry. ဆိုတော့ဗါလဲဆိုရင်လောကကြီးမှာရှိလေလေပို့ပြီးတော့မှစိုးရိမ်ပြပါမှုတွေများနေပါပဲ Now, what I don't want to convey today, that dealing with worry is necessarily easy. ဒါပေမဲ့ကျွန်တော်ဒီလိုစိုးရိမ်မှုပူပါမှုတွေကိုဖြေရှင်းရတာရမ်းလွယ်ကူတယ်ဆိုတဲ့ဟာကိုကျွန်တော်ပြောလို့ပါ It's not easy to carry our burdens that we have, and we have burdens. ဒီလိုဝန်ထုတ်တွေကိုကျွန်တော်တည်ယူရတဲ့အလုပ်မှာလွယ်ကူတဲ့အလုပ်တော့မဟုတ်ပါဘူး Comedian Carl Hurley relates the fact that it's almost impossible to throw away a garbage can. ဆိုတော့comedian ပေါ့နော် comedian Carl Hurley ဆိုတော့ပြောတဲ့သူ့ရဲ့သဘောတရားပါလဲဆိုရင်ဒီအမိုက်ပုံးနဲ့တူတယ်အမိုက်ပုံးနဲ့ပေါ့နော်အမိုက်ပုံးဘယ်တော့မှပြစ်လိုက်လို့မရဘူးပေါ့ He said a garbage can is the one thing that a garbage man will not throw away. ဆိုတော့အဲ့ဒီအမိုက်ပုံးထဲမှာကျွန်တော်အမိုက်လာလို့ဖြစ်တယ်ဒါပေမဲ့အမိုက်ကားလာတဲ့အချိန်မှာအမိုက်ကားသမားအမိုက်ပဲကြည့်တော့မှာအမိုက်ပုံးတော့ပြန်ထားခဲ့မှာပဲအဲ့ဒီဟာ And I know that to be true. I had a garbage can years ago that, you know, was plastic and it was ripped down the side and there were holes in it. It didn't hold very much. And I put it out empty and the garbage man wouldn't take it. ဆိုတော့ကျွန်တော်အရင်တုန်းကဟောင်းနေတယ်မကောင်းတော့စုပ်ပြက်နေတဲ့အမိုက်ပုံးရှိတယ်ကျွန်တော်အရှိမထားလိုက်တယ်အမိုက်ကောက်လိုက်တော့ကောက်သွားမှတင်တယ်မကောက်ပါဘူးသူကအမိုက်ပဲယူသွားတယ်အမိုက်ပုံးတော့ထားခဲ့တယ် I finally had to get a can of paint and write, "Take me away." နောက်ဆုံးတော့ကျွန်တော်လိုက်ပါလို့ကျွန်တော်စာရေးရတယ်ပေါ့လေအဲ့ဒီအချိန်လေး And regardless, I'd set an empty trash can next to the full cans and they still wouldn't take it away. ဆိုတော့အဲ့ trust အမိုက်ကောက်လိုက်လို့ကအမိုက်ပဲယူတာကိုဘယ်လိုပဲအမိုက်ပုံးမရှိဘဲနဲ့အမိုက်ယူသွားခိုင်းစေချင်တာမှသူယူသွားဘူး Worry is a lot like a bad trash can. ဆိုတော့ကျွန်တော်တို့ရဲ့စိုးရိမ်ပူပါဘာလဲလဲဆိုအဲ့ဒီအမိုက်ပုံးကြီးနဲ့တူတယ် We say we want it to go away, but it always seems to hang out really close to us. ကျွန်တော်မလို့ချင်ဘူးပေးလိုက်ချင်တယ်ဒါပေမဲ့လည်းကျွန်တော်အနီးနားမှာအများကြီးရှိနေတယ်ဆိုတော့ကျွန်တော်တို့ရဲ့စိုးရိမ်ပူပါမှုဟာလည်းပဲကျွန်တော်မလို့ချင်ဘူးပဲလည်းကျွန်တော်အနီးနားမှာအများကြီးရှိမှာပဲ We like our worries very much. Now, I don't want to fall in the trap of giving a simplistic analysis or a simplistic approach to dealing with the subject of worry. Now I'm really worried about who's on the phone. So the soyun bu ba hu ko phie shin bo atwet lwe ku yo shin la de ni de method deပေါ့နော်ကျွန်တော်မသိချင်ပါဘူး Let me talk to him. That'll really mess him up. I did that to my wife not too awful long ago. Her phone rang, and I picked it up and I went like this. And, hello. So what is worry?
ဆိုတော့ worry ဆိုတဲ့စိုးရိမ်ပူပန်မှုဆိုတာဘာလဲ Webster defines, and that's the dictionary defines worry as to feel uneasy or anxious, to torment oneself with, or to suffer from disturbing thoughts, or to fret. Webster မှာက worry စိုးရိမ်နေဆိုတဲ့အရာကိုအဓိပ္ပာယ်ကိုရှင်းလင်းထားလဲဆိုရင်စိတ်မအေးဘူးစိတ်ပူပန်တယ်အာယုံကိုနောက်ဆက်ပေးတယ်ညှဉ်းပန်းနှိမ့်ဆက်တယ်စိတ်အနောက်ဆက်ပြုစေတဲ့အရာတွေဆိုပြီးမှသူကအဓိပ္ပာယ်ပေါ်ပြထားပါတယ် Webster then defines anxiety as distress or uneasiness of mind caused by fear of danger or misfortune. နောက်တစ်ခုက anxiety ဆိုတဲ့စိုးရိမ်ပူပန်မှုအဓိပ္ပာယ်မတူဘူးပေါ့နော်ဒီစကားလုံးတစ်ခုဆိုတော့အဲ့ဒါအတွက်သူအဓိပ္ပာယ်ပါလဲဆိုတော့တောကတွေဝမ်းနေတာတွေပြီးရင်စိတ်ထဲမှာဖြစ်ပေါ်တယ်ဟာဒါဒီအန္တရာယ်ကြောင့်ဖြစ်လာနိုင်တယ်ဒီဟာကြောင့်ပေါ့နော်ကြောက်ရွံ့ခြင်းတွေဖြစ်ပေါ်လာတဲ့အရာတွေဟာ anxiety ကိုလည်းစိုးရိမ်ပူပန်မှု It goes on to say that anxiety is a state of apprehension and psychic tension occurring in some forms of mental disease. So anxiety နဲ့ worry အဲ့ဒါပေါင်းစုလာပြီးတော့မှစိတ်ကမခံမရဖြစ်လာချိန်မှာကျွန်တော်တို့ရဲ့အာယုံတွေကကတော့စပြီးတော့မှဒီအာယုံမကောင်းတဲ့လူဖြစ်ပေါ်တယ်နော်ဒီလူတွေလည်းတို့ကိုယ်ဆောင်ပြောရတယ် And what I note about these definitions is worry can be mild, but it can also be abnormal or severe. ဆိုတော့အဲ့ဒီစိုးရိမ်ပူပန်မှုမှာနှမျိုးလို့ရှိတယ်ပေါ့တာမန်စိုးရိမ်ပူပန်မှုပြရတယ်မိမိကိုဒုက္ခအကြီးကျယ်ပေးနိုင်တဲ့စိုးရိမ်ပူပန်မှုဆိုတာပြရှိပါတယ် And by the way, do you know where we get the emotion of anxiety or worry? God gave it to us. Every emotion we have is God-given. But God-given emotion is one that helps us. The fear that our enemy gives us is emotion that harms us. ဆိုတော့အဲ့ဒီလိုကြောက်ရွံ့ခြင်းတွေပေါ်လာတဲ့အကြောင်းတရားတွေကိုလည်းဘုရားကကျွန်တော်တို့ဒီစိတ်ရဲ့လှုပ်ရှားမှုနဲ့ပေးတဲ့အရာဖြစ်တယ်။ဒါဘုရားပေးတဲ့အခါကျွန်တော်တို့သိစေချင်တဲ့အရာဖြစ်ပါတယ်။ But there's another kind of anxiety that we note in that definition of worry and anxiety. This is the kind of worry that consists of disturbing thoughts that we focus on fear and danger. So နောက်တစ်ခုအဲ့ဒီ web အဘိဓမ္မာထဲမှာအဲ့ဒီ anxiety နဲ့ worry ဆိုတဲ့စိုးရိမ်ပူပန်မှုနောက်တစ်ခုနဲ့အဓိပ္ပာယ်ပြန်ပြောထားတဲ့အရာတစ်ခုရှိတာပါလဲဆိုရင်ခါကျကျွန်တော်တို့အရာ focus ပေါ်တော့အဲ့ဒါပဲအာယုစုစိုက်တယ်အဲ့ဒီကြောက်ရွံ့ကြရလေအန္တရာယ်တွေကိုပဲအရာအာယုစုစိုက်ပြီးတဲ့အချိန်မှာဖြစ်ပေါ်လာတဲ့ကျွန်တော်တို့ရဲ့စိတ်တွေပျက်စီးတတ်တဲ့အရာတွေကိုသိကြတာပါလေ Proper worry is when your child walks to school or goes out to play, you think about the things that can go wrong. You wouldn't be a good parent if you didn't think about what trouble they could get into. ကျွန်တော်တို့စိုးရိမ်တဲ့အရာတွေဘာလဲတူလဲဆိုကျွန်တော်ကလေးတွေကိုကြောင်းပို့ရချင်ကြောင်းသွားခိုင်းတဲ့အချိန်မှာကလေးတွေဘာမှမလုပ်ဖြစ်မလဲပေါ့နော်ကလေးတွေကိုကြောင်းကြီးရောက်ပို့ချင်တယ်ဒါကကျွန်တော်တို့တာမန်စိုးရိမ်တဲ့မိခင်တယောက်ရဲ့စိုးရိမ်တဲ့ဖခင်တယောက်ရဲ့စိုးရိမ်တဲ့အရာအဲ့လိုမှကလေးတွေပေါ်မှာသူတို့စိုးရိမ်စိတ် worry မရှိဘူးဆိုတာကျွန်တော်တို့မိခင်ဖခင်ကောင်ဟုတ်ပါဘူး But worry goes in a different direction. Worry means you keep the kids home from school so they can't get into trouble. Or you walk them to school until they graduate from high school. And they wouldn't like that if you walked them to school every day to high school. ဆိုတော့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်အဲ့လိုစိုးရိမ်တဲ့တစ်ခုရဲ့နောက်စိုးရိမ်ကဲအားကြီးတဲ့အချိန်မှာတာသမီတွေကိုကြောင်းပို့တော့ဟာတစ်ခုဖြစ်သွားပါတော့ကားတိုက်မှာတော့တစ်ခုဘေးအန္တရာယ်ဖြစ်မှာတိတ်ကြောက်တဲ့စိုးရိမ်ယူခဲ့တဲ့ကလေးအိမ်မှာထားတယ်ဒါမှမဟုတ်လေကလေးနဲ့အတူတူပဲသူကြောင်းတွေပြီးသွားတဲ့အချိန်မှာအတူတူသွားတယ်ကလေးကိုကြောင်းပို့ကြောင်းပို့ဒီပေါင်း20ကျော်ထိပေါ့နော်ဒါပေမဲ့ကလေးတွေကလည်းကြိုက်ချင်မှကြိုက်မယ်ကိုယ့်ရဲ့စိုးရိမ်မှု I know several parents who are still walking their kids to school at 27 or 35 or 52. They're still worried about them and trying to keep them away from anything that could happen. That is wrong and it's destructive. ဆိုတော့ကျွန်တော်တွေ့ဘူးပါတယ်မိဘတွေပေါ့နော်ဘယ်လောက်ချစ်တယ်စိုးရိမ်လွန်ကဲအားကြီးတဲ့ကြောင့်ဒါတတိတွေ high school တွေ college တွေပြီးသွားတဲ့အချိန်မှာကျောင်းမြင်ရပို့ပေးတဲ့မိဘတွေရှိပါတယ်ဒါဟာကောင်းတဲ့အရာမဟုတ်ပါဘူးဒါအကျိုးပို့ပြီးတော့မှဒါတတိတွေကိုပျက်စီးစေတတ်တဲ့အရာတွေဖြစ်ပါတယ် This morning there are a few things I want to point out to you about worry and about how, as Paul said, how we can not be anxious in all things. So ကျွန်တော်ဒီနေ့အနေနဲ့ပြောရချင်ပါတယ်စိတ်မစိုးရိမ်ဖို့တော့ First, we need to remember that worry accomplishes nothing. နံပါတ်1ချက်ကဘာလဲဆိုရင်စိုးရိမ်နေလို့လည်းဘာမှဖြစ်မလာဘူးဘာမှဖြစ်မနေဘူး
Remember, it was Jesus who said, "Who of you by worrying can add a single hour to your life?" ကျမ်းစာထဲမှာခရစ်တော်ပြောပါတယ်နော်စိုးရိမ်ပူပန်ခြင်းအပြင်မိမိရဲ့အသက်တာတဏှာရောမတိုးလို့ရတာရပါ Answer, no one. ရပါ Remember, it was Jesus who said, "How by your worrying, you can't add a single hair to your head." ခရစ်တော်ပြောပြီးသားပဲနော်ဘလို့ပဲစိုးရိမ်မှုတွေဟာမိရဲ့စပီး6တော့မှပေါက်လာဖို့အတွက်သူကဘာမှမလုပ်ပေးနိုင်ဘူး And actually, the more stressed we get, the more likely our hair is to fall out. ဒီကြတော့ကျွန်တော်စိုးရိမ်ပေါက်ကတွေပူပါမှုတွေရမ်းရတယ်ကျွန်တော်စပီးပိုကျွတ်လာမှာပါလေ And by the way, this is a true statistic. 95% of the things we worry about never happen. ဒီကြတာတကူတော့ကျွန်တော်စိုးရိမ်တဲ့အရာတွေတော့အပြင်မှာတကယ်ဖြစ်လာတော့ဆိုတော့မဖြစ်လာပါဘူး90ကျော်ဖြစ်လို့ကျွန်တော်စိတ်နေတာစိုးရိမ်တတ်ကြတာပါ That's why one man said, "Don't tell me that worrying doesn't help. Most of the things I worry about never happen." ဆိုတော့သူကပြောတယ်ပေါ့ကျွန်တော်ဒါဒီကြောင်းရလာအောင်ပြောနေပေါ့နော်ကျွန်တော်အများကြီးစိုးရိမ်မှုတွေဒါပေမဲ့တစ်ခုမှဖြစ်လာဘူးပေါ့လေဆိုတော့ဒါအလုပ်ဖြစ်နေတာပဲပေါ့လေနော်အလုပ်ဖြစ်တယ်ကျွန်တော်ပြောတာစိုးရိမ်နေတယ် But worry is like a rocking chair. It gives you something to do, but it doesn't get you anyplace. ဆိုတော့အဲ့ဒီစိုးရိမ်မှုကဘာလဲတဲ့ဆို rocket chair ပေါ့အလဲမှာလဲတဲ့ဟာပေါ့နော်ကိုထိုင်လိုက်တယ် level တွားလို့ရတယ်ဒါပေမဲ့ဒီညနေတည်းကမရွှေ့ဘူးပေါ့လေဆို rocket chair နဲ့ I came across a similar statement that worry is like putting your car in neutral and revving the engine as high as it will go. It burns oil and gas, it's hard on the engine, but you still won't get anywhere. ဆိုတော့နောက်တစ်ခုအဲ့ဘာနဲ့တူလဲဆိုကျွန်တော်ကားဆက်လို့ပြီးတော့မှဂီယာမထိုးဘဲနဲ့ neutral မှာပဲထားတဲ့ဟာနဲ့တူလို့ပဲဓာတ်စီလက်ကုန်မယ် engine ကိုလည်းထိခိုက်တယ်ဒါပေမဲ့ဘယ်မှမရဘူးဒီနေရာပဲကိုက neutral ပဲထားတာပေါ့ Second, let's remember that God really cares about us. နံပါတ်2ကဘာလဲဆိုတော့ဘုရားခင်ကကျွန်တော်ရောက်စီတိုင်းကိုယူဆိုင်ပါတယ် There's a passage in Matthew that says God looks after the birds and the flowers. He feeds the birds, He clothes the flowers. So won't He also look after us because we are more valuable to Him than birds and flowers? ဆိုတော့အဲ့ဒီ Matthew ထဲမှာပါတယ်ပေါ့လေနော်ချင်းငယ်လေးတွေကိုအစားဘုရားခင်ကအားလုံးသူ့အနေနဲ့အစားတော့အစားမရှားကြမလို့ပဲလေပတ်ဖို့ပေးတယ်လုပ်ပေးတယ်ဆိုတော့ကျွန်တော်လူသားတွေဘုရားနဲ့အတူတူဖန်ဆင်းထားတဲ့ဂရန်တူတဲ့လူသားတွေအဲ့ဒါကပို့ပြီးတာလို့ရှိပါတယ်ဘုရားခင်ကျွန်တော်တို့ပို့ပြီးတော့မှတာပို့ထားပါတယ် When we are tempted to worry, we can rest assured that God cares and God has a plan for our life. ဒါကြောင့်မို့တခါလေကျွန်တော်တို့စိုးရိမ်ပူပန်မှုတွေကြုံတွေ့လာချိန်မှာတတိယလိုက်တော့ဘုရားခင်မင်းနဲ့အတူရှိတယ်ဘုရားခင်မျိုးတကယ်ပဲယူဆိုင်ပါတယ် And by the way, when I look back on my life, and remember, I'm an old man, when I look back on my life, many of the things that I thought were the worst things to happen in my life were really the best things. ဆိုတော့ဒီကနေ့ကျွန်တော်ရဲ့ဘဝနောက်ကျောင်းကိုပြန်ကြည့်လိုက်ပြီးတော့မှကျွန်တော်ထင်ခဲ့တဲ့အရာတွေဟာဒါတိတ်ဆိုးသွားတယ်ဆိုတဲ့အရာတွေကဒီနေ့ကျွန်တော်ပြန်တွေးပြီးတော့ပြန်ကြည့်လိုက်တာဗျအကောင်းဆုံးအရာတွေဖြစ်နေတာကိုကျွန်တော်သိရှိရပါတယ် Yeah, when I blew out my knee as a sophomore in college and couldn't play baseball anymore, I thought I was going to be a professional baseball player. ဆိုတော့ကျွန်တော်ဒူးမှတန်ရရတော့ကျွန်တော်ဒီကနေ့ကျွန်တော် baseball ကစားလို့မရဘူးအရင်ကကျွန်တော်က baseball professional ပေါ့နော်တကယ်ကစားသမားကဖြစ်ဖို့ကျွန်တော်မှတ်ချက်ရှိခဲ့ပါတယ် I was good. Trust me. Pastor Jeff wouldn't lie. But if I hadn't blown out my knee as a sophomore and gone home to get it fixed, I would have never met my wife. ဆိုတော့အဲ့လိုလာမဖြစ်ခဲ့ဘူးဆိုရင်ကျွန်တော်ဒီနေ့ကျွန်တော်မျိုးသမီးနဲ့တွေ့ဖို့အကြောင်းတရားတွေဖန်တီးလာမှာမဟုတ်ပါဘူး She's one of the best things that happened to me. ဆိုတော့အဲ့ဟာဒူးတန်ရရတဲ့အကြောင်းတရားတစ်ခုပါကျွန်တော်ရဲ့တကယ်ချင်းအကောင်းဆုံးတကယ်ချင်းကျွန်တော်မိမနဲ့တွေ့ဖို့ဖန်တီးလာတာပါ I wouldn't have any of my children. ကျွန်တော်ကလေးဆိုလည်းရှိတာမဟုတ်ပါဘူး My grandchildren would be different. ကျွန်တော်ရေးရတယ်မတူနိုင်တော့ဘူးပေါ့လေ Because of my wife's influence, I stayed in church. I might not be standing here today if I hadn't blown out my knee. ကျွန်တော်မျိုးသမီးတွေကြောင့်ပဲကျွန်တော်မျိုးသမီးရဲ့ပြောင်းလဲမှုအရာဟာကျွန်တော်ဒီနေ့မိတ်ဆွေတို့ရှိမှရက်တည်နေပြီးတော့မှဒီနေ့မိတ်ဆွေတို့ရက်ပြီးတော့မှတရားဟောနေတာဟာကျွန်တော်မျိုးသမီးကျွန်တော်ခြေတော့ဒူးနဲ့ထိုင်ရသွားတဲ့အတွက်ကြောင့်ရရှိလာတဲ့အကျိုးကျေးဇူးပါပဲ I could stand here and tell you story after story after story of the last 40 years, things that I thought were the wrong
And the worst thing that could happen, now I see, was a wonderful plan that God had for my life. ကျွန်တော်နှစ်ပေါင်း40တော့40မှာဖြစ်ခဲ့တဲ့အရာတွေပြောပြရမယ်ဆိုတော့အများကြီးပါပဲအစိုးဆုံးမဟုတ်တော့ဘူးဆိုတဲ့အရာတွေဒီကနေ့အော်ဘွယ်လောက်ကောင်းတဲ့အရာတွေဘုရားခင်ကဖန်တီးပေးတယ်ဘုရားခင်ကလှုပ်ဆောင်ပေးတယ်ဆိုတော့ကျွန်တော်အများကြီးတက်တည်ခံပြရပါတယ် God says, I have a plan for your future. ဘုရားခင်ကပြောတာကျွန်တော်တို့အနာဂတ်မှာဘုရားခင်အားလုံးလှုပ်ဆောင်ထားပေးတယ်ဒီအစီအစဉ်ရှိတယ်ကျွန်တော်တို့ပြောတယ် It's a good plan. ကောင်းတဲ့အရာပါ And I can always get my grandson to eat his peas if I tell him there's ice cream for dessert. ကျွန်တော် grandchildren ပေါ့နော်ဒီ ice cream စားဖို့ပြောမယ်ဆိုတော့ peace တော့ပေါ့နော်ကြိုက်တယ်ဆိုတာ So accept your worries, because God has dessert for you later. ဆိုရင်ပါလေဘုရားခင်ဟာပိုတဲ့ကောင်းတဲ့အရာကိုမိတ်ဆွေလည်းပြင်ဆင်ထားပေးပါတယ် And finally, let's remember to do what God says to do at the end of that verse where it talks about the flowers and the birds. ဆိုတော့ကျွန်တော်တတိယရအောင်ဘုရားခင်မာထဲမှာပြောထားတဲ့နောက်ဆုံးအချက်လေးပေါ့နော်ဘာလုပ်တဲ့လဲဆိုတဲ့အရာကျွန်တော်လုပ်ဆောင်ရပါမယ် That same passage in Matthew that says, so do not worry saying, what shall we eat or what shall we drink or what shall we wear? For the pagans run after all these things, and your heavenly Father knows that you need them. And then he says, but seek first the kingdom and his righteousness, and all these things will be given to you as well. ရှင်းမထဲမှာပြောထားတဲ့အတိုင်းပေါ့လေနော်ဘာစားရအောင်လဲဘာဝေးရမယ်ဘာဘယ်လိုနေရမယ်ဆိုတာကိုဆိုရင်ပါလေဒါတွေအားလုံးကသူ့အနေနဲ့ဖြစ်လာတယ်ဘာလို့အဓိကလုပ်ရမှာနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှာပြီးတရားတော်ကိုရှာဖို့ပြောတာပါလေ We often worry too much because our eyes are focused on the wrong thing. တခါကြရင်အများတော့အဖြစ်ကျွန်တော်တို့အများဆိုရင်ဒါဘာကြောင့်လဲကျွန်တော်တို့ရဲ့ focus ကျွန်တော်တို့ရဲ့မြင်နေတဲ့အရာတွေကမဟုတ်တဲ့နေရာတွေတော့မာယုနေတဲ့ပုံမှာအခြေခံတဲ့အတွက်ကြောင့်ကျွန်တော်အများဆိုရင်ပြီးပါတယ် I'm going to stop there, and next month I'm going to talk a little bit more about God's plans in the midst of our worrying and how it is that perhaps we can stop worrying and start living for God. ဆိုတော့ကျွန်တော်ဒီမှာရပ်ပါမယ်နောက်လာမယ်လာကြရင်ကျွန်တော်အဲ့ဒီစိုးရိမ်ပူပန်မှုတွေကိုဘယ်လိုการဖြေရှင်းမလဲဘုရားခင်ကဘယ်လိုကိုယ့်ကိုအကောင်းဆုံးပြီးဆောင်နိုင်လဲဆိုတဲ့ဟာကိုကျွန်တော်ပြောပြပါမယ် Will you bow with me in prayer? Father God, I thank you for all the things in life that are brought our way. And Lord, please forgive me for the many times that things have happened and I was sure that it was the worst thing that could possibly be. But now looking back, I can see that God, you had a wonderful plan for my life, and it was a good plan. A plan to prosper me, but not to harm me. A plan to give me hope and a future. And Lord, as we embark over the next several months to talk about worry, I pray, oh Lord, that you would give us that hope and that understanding that no matter how dark it may seem in our life, no matter how many things that seem to come against us, that if we seek your kingdom first, if we put you and your kingdom first, all the things that we desire, all the things that we need,